သားသမီး3ယောက်ရှိတယ်သူတို့ကဘာလုပ်လဲဆိုတော့သူတို့ကကြောင်းပေါ့ကြောင်းတက်ဩမှန်းတာတော့သူတို့လည်းပညာတတ်တွေတော့ဖြစ်စေချင်တာပေါ့ကိုလိုမဖြစ်အောင်လေဘယ်လဲတော့ဘယ်လုပ်စီချင်မလဲဆိုတမ်းပါလဲလဲလောက်တာပေါ့လဲရစပါစပါဧက30ကျော်ပါပေါ့35ဧကမရှိပါပေါ့ကြာပြီပေါ့အနှစ်30ကျော်ပြီပေါ့ဘူကကိုလောက်တာဆိုရင်တောင်းစုပဲတောင်းစုပဲဟောစပါစိုက်တာကတော့မိုးရွာမှာစိုက်တာပဲလေလဲတဲ့ရေတင်မှာစိုက်ကြတာပဲပထမလဲတဲ့ကိုပထမအချိန်ထဲထိုးဆက်ခုတ်ပေါ့ထဲထိုးဆက်ခုတ်လုပ်ပြီးတော့တမန်လေးရတော့မြူစပါစိန်မြူစပါစိန်မြူစပါအညောင်းဖောက်မြူစပါအညောင်းဖောက်ပြီးတော့ဦးနေဖြစ်လို့ရတဲ့အချိန်ထိအောင်ပေါ့တမန်နူးတဲ့အချိန်ထိအောင်ပေါ့အဲ့အချိန်ထိအောင်ဆက်ခုတ်တမန်ပျော်သွားတော့မှညှို့ချလာပေါ့ခုနပြောတဲ့ညောင်းဖောက်ထားတဲ့စပားကိုကျဲတာပေါ့အဲ့ဒါကတညရေစိန်ပြီးတော့နှညအိတ်နဲ့အုပ်ရတာပေါ့အုပ်ပြီးတော့ညောင်းထွက်လာတော့မှသူ့ကိုတီးတမန်လည်းညက်နေတယ်ဆိုပြီးတော့ညက်နေတယ်ဆိုတော့လေကိုလည်းလုတ်ကင်ထားဆက်ခုတ်ထားလို့ဆံမောင်းထားလို့တမန်ညက်တဲ့အချိန်ကျမှကျဲတာပေါ့စပားအခုစိုက်တဲ့စပားကတော့ရက်120ပေါ့ရက်120စပားပေါ့ရက်120ပြည့်သူမှဲ့တာပေါ့မှဲ့လို့ရှိရင်စပားမှဲ့လို့ရှိရင်အခုစပားကြီးဆက်တည်ရှိလေစပားကြီးဆက်တည်တယ်မဲ့ရိတ်ရိတ်သိမ့်ပေါ့အဲစပားတစ်ခါတည်းဖြစ်ပြီလေအာရှိတာပေါ့ရင်းနေရှိတာပေါ့ဆိုတော့စပား15ရက်သားလောက်ရွယ်မှာပြည်စီမျောတာပေါ့တစ်ခါကျဲရတာပေါ့ကျဲပေါင်းသက်စေးဖြန်းပေါ့ပေါင်းရှိပင်ရှိပေါင်းသက်စေးဖြန်းနောက်စပားရင်းတဲ့အခါကျတော့လေတစ်ခါပြည်စီမျောတာထက်ကျွေးပေါ့နှစ်ကြိမ်လောက်တော့ကျွေးရပါတယ်ဧက30အရင်အနှီးဆိုလို့ရှိရင်ရှိမယ်တေကကိုအကုန်လုံးအပီးဆိုလို့ရှိရင်တသိန်းဝန်းကျင်တော့လို့ရှိမယ်ဒီမျိုးသဘာဝပါညာလဲထုံတာပေါ့နော်အကုန်ပြီးတဲ့အထိဆိုလို့ရှိရင်တသိန်းလောက်တော့ရှိပြန်ရတော့ဘယ်လောက်ရမလဲဆိုတော့စပားပုံမှန်ဆိုလို့ရှိရင်90 80တော့ပြီးပါတယ်တင်း90တင်း80တော့ပြီးတယ်တင်း90တင်း80ပြီးတော့စပားဈေးကပြီးခဲ့တဲ့နှစ်ကတော့မစိုးဘူးပေါ့စပားဈေးကောင်းတာပေါ့ပြီးခဲ့တဲ့နှစ်ကစပားဈေးဘယ်လောက်လောက်ကစာရောင်းရလဲဆိုတော့10သိန်းကျော်တော့ကစရအောင်လေတင်းတရာကို10သိန်းပေါ့အခုအချိန်ထိအောင်ဆိုလို့ရှိရင်အခုဆိုလို့ရှိရင်သိန်း20နီးပါးဖြစ်နေပြီဘာစီရတနေ့ပတ်လဲတော့ဒီမှာ2ချိန်ပဲလေအခုတဆိုတာမိုးစပါပေါ့မိုးစပါပြီးသွားရင်စောင်းသီးနှံပဲပေါ့ပဲဆိုင်တယ်ပဲနဲ့စပါနဲ့ပဲဆိုင်တယ်တေကားကိုဘယ်လောက်ကြံမလဲဆိုတော့ခုနပြောလို့ပေါ့စပါထွက်ပုံမှာမူတည်တာပေါ့စပါဆိုလဲစပါရဲ့စပါဥပမာ80သိန်းမဲ့100သိန်းမဲ့ဆိုလို့ရှိရင်ပိုကြံတာပေါ့စပါဒီပေါင်းမြတ်မနိုင်လို့အဆင်မပြေလို့ရှိရင်တော့လေစပါထွက်နေတဲ့အခါကျတော့လေကို့အတွက်အကြံနေတာပေါ့အဲ့လိုအဲ့လိုနှစ်ပတ်လုံးလေထဲမှာပဲလေဒီစပားပြီးသွားလို့ရှိရင်ပဲပြီးသွားလို့ရှိရင်ပဲဒီမှတ်ခြင်းကြလို့ရှိရင်တခါပဲခူးပေါ့စည်ရင်ငါလည်းရှိတယ်ကိုယ်ဝင်လို့တယ်ဆိုတော့စည်ရင်ငါကလည်းတနေရာလုံနေတာပဲလေဒါအကုန်လုံးလေလုံးတဲ့အခါကျတော့ဟိုတက်ရောက်ထဲလုံးလို့မပြီးဘူးလေနေရာပေါင်းစုံမှာလုံသွားသေးတယ်လေထဲမှာလေတောင်ခွေးကိုလည်းပြင်ရတယ်ကစင်းသားကိုလည်းတန့်ရှင်းအောင်ပြောင်းစင်အောင်ပေါ့ကစင်းသားကိုရှင်းရတယ်အဲ့တော့ကြံတဲ့လူကတော့အဲ့ကစင်းသားရှင်းပေါ့ကိုအိမ်ကလူငှားတွေပါတယ်ကတော့ကစင်းသားရှင်းပေါ့အလုံသမားကအခုကို तू ကတနေ့လောက်အားကလုံသမားတယောက်ကို1000နဲ့1000ပေးရတာပေါ့နော်အဲဝဲထားတာဝဲထားတာအရင်တော့ကတော့နွားတွေနဲ့ထုံကြတယ်အခုကတော့နွားခစ်ပြောက်တယ်လို့ဖြစ်သွားတယ်လေနွားခစ်မရှိတော့ဘူးလေပဲဒီဆက်တွေနဲ့ပဲထုံရကြတာပဲနွားနဲ့ဆက်နဲ့ကွာတာပေါ့အများကြီးကွာတယ်လေနွားတုံးကတနေ့ကိုဘာမှတိတ်ပြီးတော့တခီးမရောက်ဘူးလေဆက်နဲ့ကြတော့ကိုမောင်းနဲ့မောင်းရင်မောင်းတော့ဟိုနေဖြစ်တာပေါ့ခီးရောက်တာပေါ့အရစ်ကြတော့မပါဘူးကွယ်ဒီတိုင်းပဲလေကိုလေတော့စပါရောင်းပြီးဝယ်တာပဲရှိတယ်ရှိတယ်အဲ့ဒါတွေလည်းရှိကြတယ်ကွာတော့ဗောနှစ်ပြန်သူကဆက်တုံးဆိုလို့ရှိရင်တတုံးပဲဆွဲနိုင်မယ်လေဒီဆက်တွေကတော့ဒီလိုပဲနှစ်တုံးတက်ပြီးတော့မောင်းတဲ့အခါကျတော့တမန်ပုံရတာဗောနှစ်ပြန်နဲ့နှစ်နာရီမောင်းအောင်လို့ရှိရင်သူကနာရီဝက်လောက်နဲ့ပြီးကြဗောအဲ့လိုတော့ကွာတယ်ဒီဆက်တွေကဝယ်တော့60ဗောကြာပြီဒီဆက်ဆိုလို့ရှိရင်10နှစ်လောက်ရှိပါတယ်တင်း60ဗောခက်ခဲကတော့မရှိတော့ဘူးကွာဟိုတော့ဆိုလို့ရှိရင်ဒီလိုဆက်တွေမရှိတဲ့အခါကျတော့ခက်ခဲရှိတာဗောသူဆက်တွေအစဉ်ပြေပြီးဆက်တွေပေါ်လာတဲ့အခါကျတော့ခက်ခဲမရှိတော့ပါမရှိတဲ့လောက်ကိုဖြစ်တယ်သားသမီး3ယောက်ရှိတယ်သူတို့ကဘာလုပ်လဲဆိုတော့သူတို့ကကြောင်းပေါ့ကြောင်းတက်ဩမှန်းတာတော့သူတို့လည်းပညာတတ်တွေတော့ဖြစ်စေချင်တာပေါ့ကိုလိုမဖြစ်အောင်လေဘယ်လဲတော့ဘယ်လုပ်စီချင်မလဲလက်စစ်ကမ်းပေါ့ဩရှိတယ်လေဩလုပ်စီချင်တယ်ဆိုတော့ဒါကတော့သူတို့ပုံမှန်ပဲမူတည်တယ်လေသူတို့ဘဝနဲ့သူတို့အကြောင်းပဲလေ
သူတို့ကပညာထွန်းပေါက်လို့ရှိရင်တော့ဟိုတခြားတဏ္ဍာရမှာတုပ်လို့ရတယ်လေဟိုတချို့ကြလဲဝါသနာမပါတဲ့ခါကြတော့လေကိုယ်လေပဲပြန်ဆင်းရတာပေါ့